ာစင်ရမှာကတော့ဒီရနေ့ရဲ့7 PM Pocket အတန်လွင့်အစီအစဉ်ပဲဖြစ်ပါတယ်ဒီကနေ့စက်တင်ဘာလ29ရက်နေ့ဒီရနေ့ရဲ့ Pocket အတန်လွင့်အစီအစဉ်မှာတော့ဆင်းကတ်တွေမတ်ပုံမတင်ရင်16လအထိချနိုင်တဲ့ပုံမှန်နဲ့အရေးယူမယ်လို့စက်ကောင်စီချင်းချောက်တယ်ဆိုတဲ့အကြောင်းစက်ကောင်စီရွေးကောက်ပွဲကိုအတိအမတ်ပြုမှာမဟုတ်ဘူးလို့ NLD ထုတ်ပြန်နေဆိုတဲ့အကြောင်းရက်ွက်အုပ်ချုပ်ရေးမှူးဟောင်းကိုဖျားကောပကခန့်လို့ဒေသခံတွေကန့်ကွက်တယ်ဆိုတဲ့အကြောင်းမြမအရေး ICC ကိုလွှဲပြောင်းပေးဖို့ကုလလူ့အခွင့်အရေးမဟာမင်းကြီးတိုက်တွန်းတယ်ဆိုတဲ့အကြောင်းမူဆယ်နေခံမဟုတ်သူတွေတရုတ်နိုင်ငံထဲဝင်ခွင့်စာအုပ်အနီရမယ်ဆိုပြီးငွေကြေးလိမ်လည်ခံနေရတယ်ဆိုတဲ့အကြောင်းစားတဲ့ပြည်တွင်းသတင်းတွေနဲ့အီရတ်မှာမင်္ဂလာဆောင်မီးလောင်မှုကြောင့်မင်္ဂလာဆောင်တွေအပါအဝင်ရာနဲ့ချီတည်ဆုံနေဆိုတဲ့အကြောင်းဆိုမှာတောင်ကိုရီးယားစစ်ရေးပြချီတက်ပွဲကျင်းပပြီးခင်မီစစ်လက်နက်တွေခင်းချင်းပြသတယ်ဆိုတဲ့အကြောင်းစားတဲ့နိုင်ငံတကာသတင်းတွေနဲ့အတူထိုင်းအစိုးရတပ်မှတပ်ဆင်အတွက်နေရာတစ်ခုဖန်တီးပေးမလားဆိုတဲ့ဆောင်းပါးကိုနားဆင်ရမှာဖြစ်ပါတယ်ရှင်ပြည်ရင်းသတင်းတွေကိုတော့ကျမနန်းခမ်းနဲ့ကိုမောင်သိန်းကတင်ဆက်ပေးမှာပါ။အခုပြည်ရင်းသတင်းများကိုတင်ဆက်ပေးပါမယ်။ပထမအဦးဆုံးသတင်းတစ်ပုဒ်အနေနဲ့စင်ကတ်တွေမှတ်ပုံမတင်ရင်16လထိချနိုင်တဲ့ပုံမှန်နဲ့အရေးယူမယ်လို့စက်ကောင်စီချိန်ချောက်တဲ့အကြောင်းကိုပြောပြပေးပါမယ်။မိုဘိုင်းဖုန်းစင်ကတ်တွေကိုမှတ်ပုံမတင်ဘဲရောင်းချတုံးဆွဲရင်ထောင်ဒဏ်6လအထိအမြင့်ဆုံးချမှတ်နိုင်တဲ့စက်သွေးရေးဥပဒေပုံမှန်နဲ့အရေးယူမယ်လို့စက်ကောင်စီကချိန်ချောက်ထုတ်ပြန်လာပါတယ်။မှတ်ပုံမတင်တဲ့စင်ကတ်တွေကိုပိတ်သိမ်းမယ်လို့အရင်ကအချိန်ချင်းကြေညာခဲ့ပေမဲ့ပို့ဆောင်ရေးနဲ့စက်သွေးရေးဝန်ကြီးဌာနရဲ့မနေ့ကထုတ်ပြန်ချက်မှာတော့ထောင်ဒဏ်6လအထိချမှတ်နိုင်တဲ့စက်သွေးရေးဥပဒေပုံမှန်82နဲ့အရေးယူမယ်ဆိုတဲ့အချက်ပါပါဝင်လာတာပါ။မိုဘိုင်းစင်ကတ်ရောင်းဆိုင်တွေအနေနဲ့အသစ်ထုတ်ဝေမဲ့စင်ကတ်ဖြစ်စေဖြန့်ဝေထားပြီးဖြစ်တဲ့စင်ကတ်ဖြစ်စေမှတ်ပုံတင်ပြီးမှရောင်းချရမယ်လို့အဲ့ဒီထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မှတ်ပုံမတင်ထားတဲ့စင်ကတ်ဒါမှမဟုတ်အချက်လက်အမှန်တွေဖြည့်သွင်းမထားတဲ့စင်ကတ်တွေကိုမရောင်းရဘူးလို့ဆိုပါတယ်။ဒါအပြင်မှတ်ပုံတင်ပြီးသားစင်ကတ်ကိုလက်လွဲရယူသုံးဆွဲသူအနေနဲ့လည်းအသုံးပြုသူရဲ့အချက်လက်အမှန်နဲ့ပြန်ပြီးမှတ်ပုံတင်ရမယ်လို့အဲ့ဒီကြေညာချက်မှာအသိပေးထားပါတယ်။ဒီသတ်မှတ်ချက်တွေကိုဖောက်ပြက်ရင်စက်သွေးရေးဥပဒေပုံမှန်82နဲ့အရေးယူမယ်လို့ဆိုပါတယ်။စက်သွေးရေးဥပဒေအရထုတ်ပြန်ထားတဲ့ဤဥပဒေ၊စီမင်း၊စီကံ၊အမိန့်၊ညွှန်ကြားချက်စတာတွေကိုဖောက်ပြက်ကျူးလို့ရင်6လထက်မပိုတဲ့ထောင်ဒဏ်ဖြစ်စေ၊ငွေဒဏ်ဖြစ်စေ၊ဒဏ်နှစ်ရက်စလုံးဖြစ်စေချမှတ်ရမယ်လို့အဲ့ဒီဥပဒေပုံမှန်82မှာပြဋ္ဌာန်းထားပါတယ်။ဆက်လက်ပြီးပြောပြချင်တဲ့အကြောင်းကတော့စက်ကောင်စီရွေးကောက်ပွဲကိုအတိအမတ်ပြုမှာမဟုတ်ဘူးလို့ NLD ထုတ်ပြန်တယ်ဆိုတဲ့အကြောင်းပါ။အနာသိန်းစက်ကောင်စီကကျမဖို့ကြံစီနေတဲ့ရွှေကောက်ပွဲကိုအတိအမတ်ပြုမှာမဟုတ်ဘဲဆန့်ကျင်ရပ်တည်သွားမယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကဒီကနေ့ပါတီတည်ထောင်ခြင်း35နှစ်မြောက်နှစ်ပတ်လည်ထုတ်ပြန်ချက်မှာဖော်ပြလာပါတယ်။နိုင်ငံရေးပါတီတစ်ခုဟာရွှေကောက်ပွဲတွင်ဝင်ရောက်ရှင်ပြန်ရတဲ့ထုံးစံရှိပေမဲ့ဒီမိုကရေစီစံနှုန်းတွေနဲ့ကန့်ညီမှုမရှိတာရွေးကောက်ပွဲဥပဒေတွေတရားမျှတမှုမရှိတာတွေကြောင့်2010ရွေးကောက်ပွဲလိုပဲလက်ရှိစစ်ကောင်စီရဲ့ရွေးကောက်ပွဲကိုလည်းဆန့်ကျင်မယ်လို့ဆိုပါတယ်။1990ပြည့်အထွေထွေရွေးကောက်ပွဲမှာအနိုင်ရခဲ့ပေမဲ့အာဏာလွဲပြောင်းမခံခဲ့ရတဲ့ NLD ပါတီဟာ2008အခြေခံဥပဒေအရပထမဆုံးကျင်းပတဲ့2010ရွေးကောက်ပွဲကိုသဘိတ်မောက်ခဲ့ပါတယ်။2020ရွေးကောက်ပွဲရလဒ်တွေကိုလက်မခံဘဲအာဏာသိမ်းထားတဲ့လက်ရှိစစ်ကောင်စီကလည်းရွေးကောက်ပွဲပြန်လည်ကျင်းပပြီးအာဏာရပါတီကိုအာဏာပြန်အပ်မယ်လို့ပြောထားပေမဲ့ရွေးကောက်ပွဲစနစ်နိုင်ငံရေးပါတီမတ်ပုံတင်ဥပဒေလိုအရေးပါစည်းမျဉ်းတွေကိုပြင်ဆင်ခဲ့ပါတယ်။ဒီလိုပြင်ဆင်ခဲ့တာဟာအာဏာသိမ်းစစ်အုပ်စုကသူတို့ကျင်းပမယ့်ရွေးကောက်ပွဲမှာသူတို့အသာရနိုင်ဖို့စိတ်ကြိုက်ပြင်ဆင်ထားတာလို့ဒီမိုကရက်တစ်နိုင်ငံရေးပါတီတွေနိုင်ငံရေးအင်အားစုတွေတော်လှန်ရေးအင်အားစုတွေကဝေဖန်ထားကြပါတယ်။ဒါအပြင်စစ်ကောင်စီကကျင်းပလိုနေတဲ့ရွေးကောက်ပွဲဟာသူတို့အပေါ်ကြားရောက်နေတဲ့ပြည်တွင်းပြည်ပဖိအားတွေကိုရှော့ချနိုင်ဖို့ဖြစ်တယ်လို့လည်းရှုမြင်ခံနေရပါတယ်။2015အထွေထွေရွေးကောက်ပွဲမှာအစိုးရဖွဲ့ဖို့လုံလောက်တဲ့အမတ်ဦးရေထက်ကျော်လွန်အနိုင်ရခဲ့တဲ့ NLD ပါတီဟာပြီးခဲ့တဲ့2020ရွေးကောက်ပွဲမှာလည်းအလားတူထပ်ပြီးအနိုင်ရခဲ့ပေမဲ့စစ်အုပ်စုကအာဏာသိမ်းလိုက်ပြီးပါတီကောင်ဆောင်တွေနဲ့အစိုးရကောင်ဆောင်တွေကိုဖမ်းဆီးထောင်ချခဲ့ပါတယ်။ဒါအပြင်ပါတီဝင်တွေကိုလည်းဖမ်းဆီးတပ်ဖြတ်မှုတွေလုပ်ခဲ့တာကြောင့်လက်ရှိအထိနိုင်ငံတော်ဝန်ဖမ်းဆီးခံထားရတဲ့အယက်သားပြည်သူ15,000ကျော်ထဲမှာ NLD ပါတီဝင် 1,969 ဦးပါဝင်တယ်လို့ဒီကနေ့ NLD ပါတီရဲ့ထုတ်ပြန်ချက်ကဆိုပါတယ်။ဒါအပြင်ဥပဒေမဲ့ဖမ်းဆီးနှိပ်စက်တပ်ဖြတ်ခံခဲ့ရတဲ့အယက်သား4,000ကျော်ထဲမှာလည်း
NLD ပါတီဝင်68ဦးပါဝင်နေတယ်လို့ဖော်ပြထားပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရက်ွက်အုပ်ချုပ်ရေးမှူးဟောင်းကိုဖျားကောပကခန့်လို့ပသိမ်ဒေသခံတွေကန့်ကွက်နေကြတဲ့အကြောင်းကိုပြောပြပေးပါမယ်။စစ်ကောင်စီခန့်အုပ်ချုပ်ရေးမှူးဟောင်းတဦးကိုပသိမ်မြို့အမှတ်12ရက်ွက်ကတမိုင်းဝင်စည်ဒီဖြစ်တဲ့လေးကျွန်းမှန်အောင်ဖောင်တော်ဦးစည်ဒီရဲ့ဖျားကောပကဥက္ကဋ္ဌခန့်တဲ့အပေါ်ဒေသခံတွေကကန့်ကွက်နေကြပါတယ်။ရက်ွက်အုပ်ချုပ်ရေးအဖွဲ့ကဖယ်ရှားခံထားရတဲ့အုပ်ချုပ်ရေးမှူးဟောင်းဦးစိုးမြင့်နဲ့ရိုင်းမှုတွေကိုဂောဘကအဖွဲ့တွေမထဲဖို့ရက်ွက်အုပ်ချုပ်ရေးမှူးအသစ်နဲ့မြို့နယ်အုပ်ချုပ်ရေးအဖွဲ့တို့စီဒေသခံတွေကအခုလစက်တင်ဘာလ23ရက်နေ့မှာစုပေါင်းတင်ပြခဲ့ကြတာပါဦးစိုးမြင့်ဟာစစ်တပ်အာဏာသိမ်းပြီးနောက်အမှတ်12ရက်ွက်မှာဒုတိယမြောက်စစ်ကောင်စီခန့်အုပ်ချုပ်ရေးမှူးအဖြစ်အခုနှစ်ဧပြီလကစတင်ခန့်အပ်ခံခဲ့ရပေမဲ့နှစ်ဝက်မပြည့်ခင်အခုလအတွင်းမှာယာဒူးကထုတ်ပယ်ခံထားရသူဖြစ်တယ်လို့ဒေသခံတွေကပြောပါတယ်အသက်80ဝန်းကျင်ရှိသူဦးစိုးမြင့်ဟာအရင်ကပြည်ခိုင်မျိုးပါတီဝင်ဖြစ်ခဲ့ပေမဲ့2015နဲ့2020ရွေးကောက်ပွဲတွေမှာဒီချုပ်ပါတီအောင်နိုင်ရေးအတွက်ပါဝင်ခဲ့သူတဦးလည်းဖြစ်ပါတယ်။သူဟာအုပ်ချုပ်ရေးမှူးဖြစ်ခွင့်ရဖို့အတွက်နီးစပ်ရာကိုလက်ပေးခဲ့သလိုအုပ်ချုပ်ရေးမှူးဖြစ်လာချိန်မှာလည်းဒေသခံတွေစီကခေါင်းစဉ်အမျိုးမျိုးနဲ့ငွေကြေးကောက်ခံမှုတွေလုပ်တာ PDF တွေနဲ့မမှန်မကန်သတင်းပေးတာတွေကြောင့်ဒေသခံတွေဒုက္ခတွေ့ရတဲ့အခြေအနေတွေဖြစ်စေခဲ့သူလို့လည်းစွပ်စွဲနေကြပါတယ်။ရက်ွက်အတွင်းကကြောင်းမှတက်တဲ့ကြောင်းသားနဲ့လမ်းဘေးခေါင်းရွက်ဖြတ်ထိုးဈေးတွေပါမကြံငွေကြေးတွေအတင်းကျပ်ကောက်ခံတာမမှန်သတင်းတွေပေးတာတွေကြောင့်တိုင်ကြားခံရပြီးအုပ်ချုပ်ရေးမှူးအဖြစ်ကထုတ်ပယ်ခံလိုက်ရတာလို့လည်းဆိုကြပါဗျ။အဲ့ဒီလိုနောက်ခံတွေရှိသူကိုတမိုင်းဝင်ဈေးဒီတော်တစုရဲ့ဂောဘကဥက္ကဋ္ဌခန့်အပ်လိုက်တာကလက်မခံနိုင်စရာလို့လည်းဒေသခံတွေကပြောကြပါဗျ။ဒေသခံတွေရဲ့အခုလိုဝေဖန်ဆွဆွဲမှုတွေပေါ်စစ်ကောင်စီလက်အောက်ကဒေသအာဏာပိုင်တွေကဘလို့ဆုံးဖြတ်ပေးမလဲဆိုတာတော့မသိရသေးပါဘူး။ဆက်လက်ပြီးတော့မြမအရေး ICC ကိုလွှဲပေးဖို့ကုလလူအခွင့်အရေးမဟာမင်းကြီးတိုက်တွန်းနေဆိုတဲ့အကြောင်းကိုပြောပြပေးပါမယ်ရှင်။မြမပြည်သူတွေအပေါ်အာဏာသိမ်းစစ်တပ်ကကျူးလွန်နေတဲ့ရက်စက်ကြမ်းကြုတ်မှုတွေဟာစိုးတထက်စိုးရွားလာနေတာကြောင့်မြမအရေးကိုအပြည့်ပြည့်ဆိုင်ရာရာဇဝတ်ခုံရုံး ICC ကိုလွှဲပြောင်းပေးတင်နေပြီလို့ကုလသမဂ္ဂလူအခွင့်အရေးဆိုင်ရာမဟာမင်းကြီးကလုံခြုံရေးကောင်စီကိုတိုက်တွန်းလိုက်ပါတယ်။ကုလလူအခွင့်ရေးကောင်စီရဲ့54ကြိမ်မြောက်အစည်းအဝေးကိုဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာစက်တင်ဘာလ26ရက်ကကျင်းပချိန်မှာမဟာမင်းကြီးကအခုလိုတိုက်တွန်းလာတာဖြစ်ပါတယ်။မြမအရေးနဲ့ပတ်သက်တဲ့အစည်းအခမ်းစာတင်သွင်းထားမှုနောက်ဆက်တွဲကာလအတွင်းမြမစစ်တပ်ကလူအခွင့်ရေးချိုးဖောက်မှုတွေပိုပြီးပြောင်တင်းတင်းကျူးလွန်လာတယ်လို့လည်းမဟာမင်းကြီးဘူကာဒက်ကပြောပါတယ်။လက်ရှိမြန်မာနိုင်ငံမှာအယက်သားအုပ်ချုပ်မှုစနစ်လုံးဝအုပ်တုံပျောက်ဆုံးနေပြီးစစ်တပ်ဟာနိုင်ငံရဲ့အုပ်ချုပ်ရေးစနစ်နဲ့တရားမျှတမှုတွေကိုရည်ရွယ်ချက်ရှိရှိတိုက်စားပျက်စီးအောင်လုပ်နေတယ်လို့သူကဝေဖန်ပါတယ်။ဒီအခြေအနေမှာမြန်မာနိုင်ငံကိစ္စကို ICC လွှဲပေးဖို့ကုလသမဂ္ဂလုံခြုံရေးကောင်စီကစဉ်းစားသင့်ပြီလို့တက်ကဆိုပါတယ်။မြန်မာပြည်သူတွေဟာနေ့စဉ်နဲ့အမျှဆိုးရုပ်ကြမ်းကြုတ်လာတဲ့တိုက်ခိုက်မှုတွေလူအခွင့်အရေးချိုးဖောက်မှုတွေကိုခါးစည်းခံနေရပြီးသူတို့ရဲ့နှိတ်တူဝလူနေမှုဘဝနဲ့မျောလင့်ချက်တွေဟာဒဇချင်းစီပြိုကျပျက်စီးနေတာကိုကြုံနေရတယ်လို့တက်ကပြောပါတယ်။အာဏာသိမ်းမြန်မာစစ်တပ်ဟာလူသားဆန်မှုအခြေခံမှုတွေအပြင်လုံခြုံရေးကောင်စီကအကြိမ်ကြိမ်အထက်ထက်တောင်းဆိုနေတဲ့အကြမ်းဖက်မှုတွေချက်ချင်းရပ်တန့်ဖို့လူသားချင်းစာနာမှုလုပ်ငန်းစဉ်တွေကိုလည်းအဟန့်အတားမဖြစ်အောင်စီမံပေးဖို့ဆိုတာတွေကိုလည်းမျက်ကွယ်ပြုထားတယ်လို့သူကဝေဖန်ခဲ့ပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့မူဆဲနေကံမဟုတ်သူတွေတရုတ်နိုင်ငံနဲ့ဝင်ခွင့်စာအုပ်အနီရမယ်ဆိုပြီးငွေကြေးလိမ်လည်ခံနေရတဲ့အကြောင်းကိုပြောပြပေးပါမယ်။မူဆဲခရိုင်အိမ်တော်စုစီးရင်ရှိသူတွေကိုသာထုတ်ပေးဖို့တတ်မှတ်ထားတဲ့တရုတ်မြန်မာနယ်စပ်နှစ်နိုင်ငံသွာလာခွင့်လက်မှတ်စာအုပ်အနီလုပ်ပေးမယ်ဆိုပြီးမူဆဲဒေသခံမဟုတ်သူတွေကိုပွဲစားတွေကကျပ်သိမ်းဆဲချီအထိလိမ်လည်တာတွေရှိနေပါတယ်။လက်ရှိတရားဝင်တတ်မှတ်ချက်တွေအရတရုတ်နိုင်ငံရွှေလီ၊ကျဲခေါင်၊မန်စီတို့ကိုအလုပ်သွားလုပ်ကြသူတွေကိုယာယီနိုင်ငံကူးလက်မှတ်TBB ကတ်နဲ့စာအုပ်အနီလို့ခေါ်ကြတဲ့နိုင်ငံသွာလာခွင့်စာအုပ်တွေနဲ့သွားခွင့်ပေးနေတာပါစာအုပ်အနီကတော့မူဆဲခရိုင်အိမ်တော်စုစီးရင်ရှိတဲ့ဒေသခံတွေကိုသာထုတ်ပေးတာဖြစ်ပါတယ်အဲ့ဒီစာအုပ်အနီဟာတက်တန်းတစ်နှစ်အထိရပေမဲ့တတ်မှတ်ထားတဲ့နေမျိုးကိုတော့ကျော်လို့မရပါဘူးဒီစာအုပ်ပြုလုပ်ဖို့အတွက်ဒေသခံတွေအနေနဲ့ဆိုရင်ပုံမှန်အားဖြင့်ကုန်ကြစရိတ်ကျပ်1000ခွဲကနေ3000ခွဲအထိသာကျတင်တာပါဒါပေမဲ့ပွဲစားတွေနဲ့လုပ်မယ်ဆိုရင်တော့ကျပ်25သိန်းကနေသိန်း30ကျော်လောက်ထိပေါက်ဈေးရှိနေတယ်လို့လိန်လယ်မှုတွေပါရှိလာတာလို့လိန်လယ်ခံရသူတွေကိုကူညီပေးနေတဲ့ဒေသခံတူကပြောပါရယ်တမတ်ငွေကြေးပေးပြီးလုပ်မယ်ဆိုရင်စာအုပ်အနီရမယ်ဆိုတာကြောင့်ဆယံပေးပြီးမူဆဲကိုရောက်လာတဲ့ဒေသခံမဟုတ်သူတွေဟာပွဲစားတွေရဲ့လိန်လယ်မှုကြောင့်မူဆဲမှာတောင်းတင်နေပြီးတစ်ဖက်နိုင်ငံတွားရောက်အလုပ်လုပ်ကင်ခွင့်လည်းမရတဲ့အခြေအနေမျိုးနဲ့ကြုံနေကြရတာလို့သိရပါရယ်
လိမ့်လည်သူတွေဟာလူချင်းတွေပြီးလိမ့်လည်တာအပြင်တရုတ်နိုင်ငံကအသုံးများတဲ့ online application တွေကလည်းချိတ်ဆက်ပြီးလိမ့်လည်ကြတယ်လို့ကိုယ်တိုင်ကြုံရသူတွေနဲ့လိမ့်လည်ခံရသူတွေကိုကူညီပေးနေတဲ့သူတွေကပြောပြပါဗျာ။ online ကနေလိမ့်လည်သူတွေဟာမူဆယ်မှာရှိနေသူတွေမဟုတ်ပဲတရုတ်နိုင်ငံရွှေလီဘက်မှာအခြေချနေသူတွေဖြစ်တယ်လို့လည်းသိရပါဗျာ။ဒါကြောင့်တရုတ်ပြည်ရွှေလီဘက်ကိုတွားရောက်အလုပ်လုပ်လို့သူတွေအနေနဲ့ချိတ်ဆက်လာသူတွေကိုအလွယ်တကူမယုံကြည်ဖို့တရုတ်နိုင်ငံဘက်ကအလုပ်ရှင်လူကံတွေနဲ့ချိတ်ဆက်ပြီးအလုပ်ရဖို့တေချာမှမူဆယ်ကိုလာဖို့တတိပေးတာတွေရှိနေပါတယ်။ဆက်လက်ပြီးနိုင်ငံတကာသတင်းအစီအစဉ်ကိုတင်ဆက်ပေးပါမယ်။အီရန်နိုင်ငံမြောက်ပိုင်းကမင်္ဂလာပွဲတစ်ခုမှာခမ်းမဆောင်မိလောင်မှုဖြစ်ပွားရာကမင်္ဂလာဆောင်တွဲအပောင်ဝင်လူရီယာနဲ့ချီတေဆုံးပြီးဒဏ်ရာရသူဥယေကလည်းယာကနန်းထိများပြားခဲ့ပါတယ်။စက်တင်ဘာ26ရက်ညပိုင်းကနီနီဘာပြည်နယ်ကအဲဟမ်ဒါနီယာမြို့မှာဖြစ်ပွားခဲ့တဲ့မိလောင်မှုဟာအခုနှစ်အတွင်းအီရတ်မှာကြုံမှုသမျှအဆိုးဆုံးအနိဋ္ဌာယုံဖြစ်စဉ်တွေကတစ်ခုအနေနဲ့မှတ်တမ်းဝင်ခဲ့ပါတယ်။မိသက်တပ်ဖွဲ့တွေဟာမိကိုနာယီပေါင်းအတော်ကြာအချိန်ယူနှိမ့်သက်ခဲ့ရတယ်လို့နောက်တနေ့မနက်ထိအပြက်စီးတွေကိုရှင်းလင်းပြီးပိတ်မိနေသူတွေတိတ်ဆုံးသူတွေရှိမရှိလိုက်လံရှာဖွေနေကြပါတယ်။တာဝန်ရှိသူတွေရဲ့အဆိုအရခမ်းမဆောင်ကိုစောက်လို့ရမှာဇေယိတ်တတအောင်အေးသွေးအားနည်းတဲ့ပစ္စည်းတွေတုံးထားပြီးမီးလောင်နိုင်တဲ့အစိပ်ပိုင်းတွေလည်းရောပါနေတာကြောင့်မီးလောင်မှုကိုပိုပြီးအားပေးသလိုဖြစ်သွားခဲ့ကြောင်းသိရပါတယ်။မီးစားလောင်ပြီးတိတ်မကြခင်မှာပဲခမ်းမဆောင်ရဲ့အမိုးအစိပ်ပိုင်းတွေပြိုကျကုန်တာကြောင့်အောက်မှာရှိနေသူတွေကိုပါပိမိကုန်တာပါ။ကေဇေးအဖွဲ့တွေကတေဆုံးသူတွေထဲမှာသရိုးသားနဲ့သရိုးသမီးအလောင်းကိုပါရှာတွေ့ခဲ့တယ်လို့ပြောပါတယ်။မီးလောင်မြင်ကနေရှာတွေ့တဲ့ဗီဒီယိုကင်မရာထဲမှာတော့မျက်နှာချက်ကမီးစားတွေကျလာလို့အထိတ်တလန့်ထွက်ပြေးကြတဲ့သရိုးသားနဲ့သရိုးသမီးတို့ကိုတွေ့ခဲ့ရပါတယ်။မီးစားတင်လောင်ကျွမ်းတဲ့အကြောင်းရင်းကိုတေချာမသိရသေးပေမဲ့မင်္ဂလာပွဲမှာမီးရှူမီးပန်းတွေပစ်ပေါက်ခဲ့ရကမီးကူးဆက်သွားတာဆိုတဲ့ကောလာဟာလာတွေပြန့်နှံ့နေပါတယ်။အာနာပိုင်တွေကတော့အဲ့ဒီကိစ္စကိုအတိမပြုသေးပါဘူး။ဒဏ်ရာရသူတွေကိုတော့ဒေတာတွင်ကဈေးရုံတွေစီဖြန့်ကျက်ပို့ဆောင်ထားရပြီးအသက်အန္တရာယ်စိုးရိမ်ရသူတို့ချို့ပါပာဝင်နေတာကြောင့်အသေးပြောက်ကင်းကနန်းကမြင့်တက်လာွယ်ရှိနေတယ်လို့လည်းသိရပါဗျ။ဇိုလ်မြို့တော်မှာရပတဲ့မြင်ကွင်းတစ်ခုအဖြစ်တောင်ကိုရီးယားစစ်တပ်ရဲ့အင်အားပြကြီးတက်ပွဲတွေကိုစက်တင်ဘာ26ရက်မှာပြုလုပ်ခဲ့ပြီးခင်မီစစ်လက်နက်တွေကိုခင်းကျင်းပြသခဲ့တာတွေ့ရပါဗျ။ပြိုင်ဘက်မြောက်ကိုရီးယားကရုရှားနဲ့စီးရီးအရပုံမူပူးပေါင်းဖို့ခြေလှမ်းပြင်လာတဲ့အရေးအယောင်တွေကိုမြင်ခဲ့ရတဲ့နောက်တောင်ကိုရီးယားကလက်နက်ကင်တပ်များနဲ့အခမ်းအနားနဲ့တိုက်ဆိုင်ပြီးစီးရီးပြချီတက်ပွဲကြီးကျင်းပခဲ့တာဖြစ်ပါတယ်။တောင်ကိုရီးယားဟာအမေရိကန်နဲ့ပူးပေါင်းပြီးစီးရီးလေ့ကျင့်မှုတွေကိုအရှိန်မြင့်လှုပ်ဆောင်နေပေမဲ့ဆိုးမျိုးလယ်မှာအင်အားပြချီတက်တာမျိုးကတော့အတော်လေးရှားပါးတဲ့အခြေအနေဖြစ်ပါတယ်။အခုချီတက်ပွဲဟာ2013ခုနှစ်နောက်ပိုင်းတောင်ကိုရီးယားရဲ့ဒုတိယအကြီးမားဆုံးစစ်အင်အားပြပွဲလည်းဖြစ်လာခဲ့ပါတယ်။မိုးရေတွေဆွတ်ဆွတ်နေတဲ့လမ်းပေါ်မှာတောင်ကိုရီးယားရဲ့တိုက်ပွဲဝင်တင်ကားကြီးတွေ၊ဒုံးကျည်တင်ထရက်ကားတွေ၊တန်ချက်ကယင်တွေနဲ့တခြားစစ်ရန်နရာကြီးတွေဖြည်းဖြည်းချင်းအိန္ဒိယရရခြိတက်လာတာကိုမြို့ကန်တွေကကြိုဆိုစောင့်ကြည့်ခဲ့ပါတယ်။တောင်ကိုရီးယားသမ္မတယွန်းဆော့ယောကလည်း85နှစ်ပြည့်လက်နက်ကင်တပ်များနဲ့ခြိတက်ပွဲကိုကိုယ်တိုင်တက်ရောက်ပြီးမိန့်ခွန်းပြောခဲ့တာတွေ့ရပါတယ်။သူကမြောက်ကိုရီးယားသာနျူကလ িয়ার လက်နက်တွေထုတ်သုံးခဲ့မယ်ဆိုရင်တောင်ကိုရီးယားနဲ့မဟာမိတ်တွေစီကနေအညာတာလုံးဝမရှိတဲ့တုံ့ပြန်မှုမျိုးနဲ့ကြုံရမယ်ဆိုတာနားလည်ထားဖို့လိုကြောင်းသတိပေးသွားခဲ့ပါတယ်။ချီတက်ပွဲမှာစစ်တီတွေအပြင်တောင်ကိုရီးယားရိုးရာကိုကံပညာဖြစ်တဲ့ဒိုင်ကွန်ဒိုတရုတ်ပြမှုတွေနဲ့တခြားစွမ်းရည်ပြမှုတွေကိုပါထည့်သွင်းထားပါတယ်။မဟာမိတ်နှစ်နိုင်ငံစီးလုံးမှုကိုပြသတဲ့အနေနဲ့တောင်ကိုရီးယားအခြေစိုက်အမေရိကန်တပ်ဖွဲ့ဝင်300ကျော်ကလည်းအဲ့ဒီချီတက်ပွဲမှာချိတ်ဆက်ပါဝင်ခဲ့ပါတယ်။တောင်ကိုရီးယားစီးရီးပြပွဲမှာပြည်တွင်းပြစ်ခင်မီစစ်လက်နက်တွေဖြစ်တဲ့ဒရုန်းတွေတင့်ကားတွေနဲ့တန်ချက်ကရင်တွေကိုအဓိကထားပြသသွားတာကိုလည်းတွေ့ရပါဗျ။သမရယွန်းကသူဟာတောင်ကိုရီးယားကိုအမေရိကန်ရုရှားပြင်သစ်တို့နီးတူကမ္ဘာပေါ်မှာစစ်လက်နက်တင်ပို့နိုင်စွမ်းအားကောင်းဆုံးထိပ်တန်းနိုင်ငံတစ်ခုဖြစ်လာတဲ့အထိအားပေးပံ့ပိုးဖို့ရည်ရွယ်ထားကြောင်းလည်းအတည်ပြုထားပူပါဗျ။အခုဆက်လက်ပြီးတော့ထိုင်းအစိုးရတပ်မှတပ်ဆင်အတွက်နေရာတစ်ခုပန်တီပေးမလားဆိုတဲ့ဆောင်းပါးကိုနားဆင်ရမှာပါရှင်။တရားဝင်သတ်မှတ်ချက်တွေအရတော့သဆင်ရှိနာဝထရာဟာလောလောဆယ်မှာထိုင်းနိုင်ငံရဲ့ဥပဒေတွေကိုချိုးဖောက်လို့ထောင်သွင်းအကျဉ်းချခံထားရတဲ့အပြစ်သားတစ်ယောက်ပါပဲ။ဒါပေမဲ့ပြီးခဲ့တဲ့မျိုးဆက်အတွင်းထိုင်းနိုင်ငံရေးနယ်ပယ်မှာဩဇာအကြီးမားဆုံးပုဂ္ဂိုလ်တဦးအဖြစ်သတ်မှတ်ခံထားရတဲ့သဆင်ဟာတန်တိုင်တွေနောက်ွယ်မှာအချိန်ကုန်ခံဖို့အတွက်15နှစ်အကြာမှာထိုင်းနိုင်ငံစီတကူးတကပြန်လာတယ်ဆိုတာကိုတော့ယုံကြည်လက်ခံသူတွေမရှိသလောက်ပါပဲ။
အခုတော့ထိုင်းညွန်ပေါင်းအစိုးရတည်းရဲ့ဝင်ကြီးချုပ်စေတာထူဝီစင်ကထိုင်းအစိုးရအဖွဲ့တစ်ထဲမှာသက်စင်ရဲ့အခန်းကဏ္ဍတစ်ဘလို့ဆက်နွယ်ပါဝင်လာမလဲဆိုတာကိုအရေးအမှတ်ထုတ်ပြောခဲ့ပါတယ်။ထိုင်းဝင်ကြီးချုပ်အဖြစ်တာဝန်ယူခဲ့တဲ့အချိန်ကာလတွေအတွင်းကအာဏာအလွဲသုံးစားလုပ်မှုကိုကျိုးစည်းဝါရှုပ်ထွေးမှုတွေကျူးလွန်ခဲ့ကြောင်းစွပ်စွဲချက်တွေနဲ့လက်တလောအကျဉ်းချခံထားရတဲ့သက်စင်ဟာသူ့ရဲ့ပြစ်ဒဏ်ကာလပြီးဆုံးရင်ထိုင်းအစိုးရရဲ့အတိုင်းမင်ခံပုဂ္ဂိုလ်ဖြစ်လာနိုင်တယ်လို့ဝင်ကြီးချုပ်စေတာထူဝီစင်ကပြောပါတယ်။သက်စင်ရဲ့ဝင်ကြီးချုပ်ဘဝအတွေ့အကြုံတွေကအလွန်တန်ဖိုးရှိပြီးထိုင်းပြည်သူတွေအတွက်ကောင်းကျိုးဖြစ်ထွန်းမဲ့အထောက်အကူတွေပေးနိုင်မယ်ဆိုတာယုံကြည်တယ်လို့လည်းဝင်ကြီးချုပ်ကဆိုပါတယ်။လောလောဆယ်ရာဇဝတ်ကြောင်းပုံမှန်တွေနဲ့ထောင်နှံကြခံနေရတဲ့သူတယောက်ကိုပြစ်ဒဏ်တောင်မစေသေးခင်မှာအစိုးရရဲ့စွဲသွေးမယ်လို့ကြိုပြောနေတာကနည်းနည်းတော့အစီငေါ်မတည့်တယ်လို့ဖြစ်နေတာအမှန်ပါ။ဒါပေမဲ့ထိုင်းနိုင်ငံရဲ့အကြောင်းတာမန်လောက်ဘူတုဒ္ဒမျိုးရှိသူတွေတောင်သက်စင်ဟာကြာကြာထောင်မကြဘူးဆိုတာသိကြလို့ပြပမှာတင်းရှောင်နေရကနေထိုင်းကိုပြန်လာခဲ့တယ်ဆိုတာသဘောပေါက်ထားကြပြီးဖြစ်ပါတယ်။နည်းနည်းတော့နောက်ကြောင်းပြန်လှည့်ကြည့်ရင်တဆင်ဟာနောက်ွယ်ကနေကြိုးကင်နေပြီးလက်ရှိထိုင်းညွန်ပေါင်းအစိုးရကိုဥဆောင်နေတဲ့ဖြူထိုင်းပါတီ PTP ဆိုတာဟာအစဉ်လာရထိုင်းစစ်တပ်နဲ့ကဝါရံတွေဖြစ်ခဲ့ပါတယ်။ဒီမိုကရေစီချန်ပီယံတွေအဖြစ်ကြွေးကြော်တဲ့ PTP C ကနေထိုင်းစစ်တပ်ဟာစေစုနှစ်တခုအတွင်းနှစ်ကြိမ်အာဏာသိမ်းခဲ့ပူပါတယ်။တဆင်ကိုယ်တိုင်ကလည်းစစ်အာဏာသိမ်းမှုနောက်ပိုင်းစွဲချက်တင်ခံရတဲ့ကိစ္စတွေအတွက်ပြစ်ဒဏ်တွေကိုရှောင်တိမ်းဖို့ပြည်ပမှာ15နှစ်လောက်တိမ်းရှောင်နေခဲ့ရပါတယ်။မေလလည်းထိုင်းရွေးကောက်ပွဲမှာတော့အခြေအနေတွေကထင်မှတ်မထားတဲ့အပြောင်းလဲတွေဖြစ်လာစေခဲ့ပါတယ်။အကြီးစားပြုပြင်ပြောင်းလဲရေးတွေကိုလိုလားတဲ့ Move Forward Party MFP ဟာအောက်လွှတ်တော်ရွေးကောက်ပွဲတွေမှာလူထုထောက်ခံမဲ့အများဆုံးနဲ့အနိုင်ရခဲ့ပါတယ်။ MFP ဟာစစ်တပ်လိုလားတဲ့ Conservative တွေနဲ့ထိုင်းပြည်စနစ်ရဲ့လုံပိုင်ခွင့်အာဏာတွေကိုကန့်တတ်ဖို့ပြင်းပြင်းပြပြဆန္ဒရှိနေတဲ့အင်အားစုဖြစ်ပါတယ်။စစ်တပ်လိုလားတဲ့ပါတီတွေဟာ MFP ကတင်မြှောက်တဲ့ဝင်ကြီးချုပ်တူအာဏာရလာမှာကိုလုံးဝမလိုလားတာကြောင့်လွှတ်တော်မှာပြင်းပြင်းထန်ထန်စန့်ကျင်ကန့်လန့်တိုက်ခဲ့ကြပါတယ်။နောက်ဆုံးမှာတော့ MFP ထက်စာရင်ပိုပျော်ပြောင်းတဲ့သဘောထားမျိုးရှိနေတဲ့ရန်သူဟောင်း PTP နဲ့ပူးပေါင်းတာကပိုအဆင်ပြေမယ်လို့ထိုင်းကွန်ဆာဗေးတစ်တွေနဲ့စစ်တပ်ထောက်ခံတဲ့ပါတီတွေကသဘောထားပြောင်းလာကြပါတယ်။PTP ကလည်းအစိုးရအဖွဲ့ကိုဥဆောင်ခွင့်ရမယ်ဆိုတဲ့မလုံးအပြင်တပ်စင်ရဲ့ပြစ်ဒဏ်တွေကိုရှော့ပေါဖယ်ရှားပေးဖို့ညှိနှိုင်းခွင့်ရလာတဲ့အတွက်မူလက MFP နဲ့ပူးပေါင်းနေတာကိုဖယ်ခွာပြီးပြိုင်ဘက်ဟောင်းတွေနဲ့လက်တွဲခဲ့တယ်။ဒီလိုနဲ့ထိုင်းမှာ PTP တင်မြှောက်တဲ့ဝင်ကြီးချုပ်စေတာထွေစင်ဥဆောင်ပြီးစစ်တပ်အားပေးပါတီတွေပါပါဝင်တဲ့ညွန်ပေါင်းအစိုးရအာဏာရလာပါတယ်။တပ်စင်ကလည်းထိုင်းကိုအချိန်ကြိုက်ရုတ်တရက်ပြန်ရောက်လာတယ်။ရောက်ရောက်ချင်းနေမှာပဲထိုင်းတရားရုံးချုပ်မှာသူ့ရဲ့ပြစ်ဒဏ်၈နှစ်ကိုတွားရောက်ခံယူခဲ့တယ်။နောက်ထပ်ရပ်ပိုင်းအကြာမှာတော့အဲ့ဒီထဲက9နှစ်ကိုထိုင်းဘရင်ရဲ့လူငင်းချမ်းသာခွင့်အမိန့်နဲ့ရှော့ပေါ့ပေးလိုက်တယ်။လက်ကျန်ထောင်နှံ1နှစ်ဆိုတာကလည်းအကြောင်းအမျိုးမျိုးနဲ့ပယ်ဖျက်ခံရမယ်ဆိုတာကအားလုံးတွက်ဆပြီးသားပါ။ပြီးတော့တဆင်ဟာထောင်ကျနေတယ်လို့သာပြောပေမဲ့ဘန်ကောက်ကိုပြန်ရောက်လာပြီးကတည်းကအချင်းထောင်ထဲမှာ24နာရီပြည့်အောင်တော့မနေခဲ့ရပါဘူး။သူ့ရဲ့ကျန်းမာရေးစိုးရိမ်မှုတွေရှိနေတယ်ဆိုပြီးထိုင်းတော်ဝင်ရတပ်ဖွဲ့ရဲ့စေယုံမှာတက်ရောက်ကုသမှုခံယူနေတာတလားလောက်ရှိနေပါပြီ PTP နဲ့တဆင်ကိုတိုင်ကဘလို့ပဲငင်းဆန်နေပါစေတဆင်ဟာ conservative တွေနဲ့ညှိနှိုင်းပြည်လဲမှုရယူပြီးလို့ထိုင်းကိုပြန်လာခဲ့တယ်ဆိုတာလူတိုင်းသိတဲ့ရှုပ်ဝှက်ချက်ပါအံ့ဩစရာမဟုတ်ပါဘူးအံ့ဩစရာဖြစ်သွားတာကတော့ထိုင်းနိုင်ငံရေးနယ်ပယ်တဲ့တဆင်ပြန်လာမဲ့အရေးမွက်အခြေအနေမျိုးဝင်ကြီးချုပ်ကထုတ်ပြောလာခြင်းပါပဲတဆင်ဟာအာဏာရပါတီရဲ့နောက်ွယ်ကဂျိုးကင်သူအဖြစ်ဆက်ရှိနေဦးမှာအမှန်ပါဒါပေမဲ့အစိုးရအဖွဲ့ထဲမှာယာရူးတနေရာရယူပြီးကိုယ်တိုင်ဝင်ပါလာဦးမယ်ဆိုတာကတော့အတော်လေးထူးဆန်းတယ်လို့ဖြစ်နေပါဗျ PTP နဲ့ Conservative တွေလောလောဆယ်လက်တွဲထားတယ်ဆိုပေမဲ့လည်းကိုပေါင်းစိတ်ခွာသဘောမျိုးသာရှိနေသေးပါဒါကိုဝင်ကြီးချုပ်စေတာထွေစင်ကိုယ်တိုင်ကလည်းဝန်ခံထားပါဗျကာလရှည်ကြာသဘောထားကွဲလွဲမှုတွေရှိခဲ့ဘူးတာကြောင့်ညွန်ပေါင်းအစိုးရထဲမှာစိတ်ဆက်ညှိနှိုင်းမှုတွေအချိန်ယူလှုပ်ဆောင်ဖို့လိုနေသေးတယ်လို့စေတာထူဝီစင်ကပြောခဲ့ပူပါတယ်။ပြီးတော့ Conservative တွေကိုယ်တိုင်ကရှီနာဝထရာဆိုတဲ့မျိုးရိုးနာမည်နဲ့ပတ်သက်ရင်အခုချိန်ထိဓာတ်မတည့်တယ်လို့ဖြစ်နေကြသေးပါ။ဒါကြောင့်လဲ PTP ဟာညွန်ပေါင်းအစိုးရအဖွဲ့ကိုဥဆောင်ခွင့်ရလာတဲ့တိုင်အောင်တဆင်ရဲ့သမီးရင်းဖြစ်တဲ့ပါတီကောင်းဆောင်ပေတုံတန်ရှီနာဝထရာကိုဝင်ကြီးချုပ်အဖြစ်အစိုးမပြုခဲ့ပဲ Conservative တွေလိုလားတဲ့စေတာထူဝီစင်ကိုသာရွေးချယ်ခဲ့ရတာဖြစ်ပါတယ်။တနည်းအားဖြင့် Conservative တွေက PTP ဥဆောင်တဲ့အစိုးရအဖွဲ့ကိုလက်ခံခဲ့တဲ့အတိုင်ရှီနာဝထရာမိသားစုကိုတော့နိုင်ငံရေးဥဆောင်နေရာတွေနဲ့ခက်ကင်းကင်းနေစေခြင်းတဲ့သဘောပါပဲ။ဒါကြောင့်လဲတဆင်ကအစိုးရတည့်ရဲ့အတိုင်းမင်ခံပုဂ္ဂိုလ်သဘောနဲ့နေရာယူလာနိုင်တယ်လို့စရတာကထုတ်ပြောလာတဲ့အခါ
လေးလာသူတွေအံ့ဩခဲ့ကြတာဖြစ်ပါတယ်။ဒီကိစ္စရဲ့နောက်ကွယ်မှာ PTP နဲ့ Conservative တွေညှိနှိုင်းထားပြီးသားတော့ဖြစ်မှာပါ။အရေးကြီးတာကစေတာထရီစင်ရဲ့စကားအရသက်စင်ရယူလာနိုင်တဲ့အတိုင်ပင်ခံပုဂ္ဂိုလ်ဆိုတဲ့ယာရုဟာလုတ်ပိုင်ခွင့်ဘလောက်ကြီးတယ်လဲ။အစိုးရအပေါ်ဘလောက်ထိတက်ရောက်လွှမ်းမိုးနိုင်တယ်လဲဆိုတာပါပဲ။ဒီအခြေအနေကဗဟေလိစံနေစေပါ။ရေဘူးရအားဖြင့်တော့အကြံပေးပုဂ္ဂိုလ်ဆိုတာအစိုးရကိုအသိပညာပိုင်းအတတ်ပညာပိုင်းအတွေ့အကြုံပိုင်းတွေအရအစိုးရကိုကူညီပံ့ပိုးပေးသူမျိုးဖြစ်ပါတယ်။အစိုးရအဖွဲ့ဝင်လို့တောင်တည်တည်ကြကြပြောဖို့ခက်ပါတယ်။ဒါပေမဲ့တသင်းရဲ့အခြေအနေဩဇာကြီးမားမှုပုံရိပ်တွေအရအစိုးရကိုထိန်းချုပ်တဲ့အဆင့်မဟုတ်ဘဲအကြံပေးရုံတတ်တတ်နဲ့အဲ့ဒီယာရုကိုရယူပါမလားဆိုတာကတွေးရခက်စေပါတယ်။တစ်ဖက်မှာလည်းတဆင်ဟာလုတ်ပိုင်ခွင့်တွေအများကြီးယူလိုက်မယ်ဆိုရင်လော်လော့ဆယ် PTP နဲ့တိဆောက်ထားတဲ့ Conservative တွေနဲ့မဟာမိတ်ဆက်ဆံရေးပေါ်ထိခိုက်တက်ရောက်သွားစေနိုင်ပါတယ်။အရေးကြီးတာကတော့လက်ရှိတဆင်ရဲ့ကျွင်းကြံနေစေထောင်နံပစ်ဒဏ်တစ်နှစ်နဲ့ပတ်သက်လို့တိကျတဲ့တရားရေးဖြည့်ရှင်းမှုတစ်ခုထွက်ပေါ်လာဖို့ပါ။အဲ့ဒီမတိုင်ခင်အထိတော့တဆင်ကိုယာရုတစ်ခုခုခန့်အပ်ဖို့ဆိုတာကစေတာထူဝီဆင်ရဲ့မန်းဆချက်ဆန်ဆန်စကားတသက်အဆင့်ထက်မပိုသေးပါဘူး။စေတာထူဝီဆင်ကတဆင်ဟာထိုင်းနိုင်ငံတမိုင်းမှာလူကြိုက်အများဆုံးဝင်ကြီးချုပ်တူဖြစ်ခဲ့တယ်ဆိုတဲ့အရှိတရားကိုမျက်ကွယ်ပြုလို့မရဘူးလို့ပြောပါတယ်။သူ့လိုမျိုးနိုင်ငံရေးအတွေ့အကြုံအများကြီးမရှိသေးတဲ့ဝင်ကြီးချုပ်တယောက်အနေနဲ့တဆင်အပြင်တခြားထိုင်းဝင်ကြီးချုပ်တွေစီကအကြံဉာဏ်တွေမယူဘူးဆိုရင်မိုက်မဲလွန်းရာကြာနေလိမ့်မယ်လို့လည်းစေတာထူဝီဆင်ကပြောပါတယ်။ဒါပေမဲ့တဆင်ထပ်ပူပြီးဝင်ကြီးချုပ်တာဝန်တွေကိုနီနီကပ်ကပ်ထိတွေ့တာဝန်ယူဘူးသူအာနာသိန်းစစ်တပ်အကြီးအကဲဟောင်းပရာယွတ်ချန်ဦးချကိုအကြံပေးပုဂ္ဂိုလ်ခန့်အပ်ဖို့တော့စေတာထူဝီဆင်ကလေတံမဟခဲ့ပါဘူး။စေတာထူဝီဆင်လမ်းကြောင်းဖော်ထားသလိုတဆင်ဟာတကယ်ပဲထိုင်းအစိုးရအဖွဲ့အတွက်နေရာတနေရာစာတာဝန်ယူလာမယ်ဆိုရင်တော့အခြေအနေတွေကအတော်ကိုစိတ်ဝင်စားစရာဖြစ်လာမှာအမှန်ပါ။2006ခုနှစ်မှာသူ့စီကနေတစ်ကြိမ်2014ခုနှစ်မှာမြမဖြစ်သူဝင်ကြီးချုပ်ရင်လက်ရှိနာဝထရာစီကနေတစ်ကြိမ်အာနာသိမ့်ခဲ့တဲ့စစ်တပ်ကိုအမာခံအားပေးတဲ့သူတွေနဲ့မျက်နှာချင်းဆိုင်ပြန်တွေ့ရမှာဖြစ်ပါတယ်။ပြီးတော့အလုတ်သဘောအရပြုံးပြုံးရှင်ရှင်ထိတွေ့ဆက်ဆံရပါမယ်။နိုင်ငံရေးမှာအများတန်းရန်သူအများတန်းမိတ်ဆွေဆိုတာမရှိဘူးဆိုရင်တောင်မှထိုင်းအစိုးရတစ်ထဲမှာတကယ်ပဲတဆင်တကြောပြန်ပေါင်ဝင်လာရင် Conservative တွေစစ်တပ်အားပေးပါတီတွေနဲ့ဆက်ဆံရေးထူထောင်ရမယ့်စိတ်ခေါ်မှုတွေကတော့အတော်ကိုကြီးမားနေမှာအသေးချပါပဲ DNA ရဲ့ Pocket အသံရင်းအစီအစဉ်ကိုအပတ်စဉ်တနင်္လာနေ့ကနေတောက်ကြနေ့အထိည9:00နာရီတိုင်းမှာတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့ DNA ရဲ့ Facebook Page ကနေအပြင် Anchor, Spotify နဲ့ Google Podcast တို့တွေကနေတဆင့်လဲနားဆင်နိုင်ပါတယ်ရှင်။